ခုကတော့စောင့်ကြည့်ရများနေစောင့်ကြည့်ခံရတဲ့သူတော်တော်များသွားတယ်အဲ့တော့လေမျိုးသားတို့ကိုကျွန်တော်တောင်းပန်ပါတယ်သူကြတော့အပြင်ထိမဆောင်တော့သူကအဲ့လိုကို့ messenger တွေအဲ့လိုထိလာပြီးတော့မှဆဲတဲ့သူရှိရဲ့သူအကျော်တွေပဲရောင်းတယ်လေသူချစ်ခင်ကြောဆိုပြီးတော့တွေ့လားချစ်တဲ့လုံးသားမရှိဘူးရှိဘူးလေဒါပေမဲ့အခုဘယ်လောက်ချစ်ပြထားလဲခင်ကိုတွေ့အောင်လားမရဘူးလားမရဘူးလားမရဘူးလေသူလည်းမခံဘူးသူလည်းမခံဘူးချစ်ပြမယ်ကြည့်နေအဲမဟုတ်ပါဘူးအဓိကသူချစ်ခင်ကြောင့်ပါအခုကြားနေတာတုံးင်းချင်နေမှာအဲ့ဒါပဲပတ်သက်ပြီးခုတငယ်ချင်းတွေတော့ပြောတာအာအခုကတုံးလုံးတွေရအခုကတွေ့တာနဲ့အာမင်းလင်းညို့မင်းလောက်တာနဲ့ငါတို့ကအကုန်လုံးအပေါက်တွေပိတ်ကုန်ပြီးအဲတချို့ကျတော့လည်းဘာပြောလဲဆိုတော့မင်းလောက်တာနဲ့အခုအိမ်နာသွားလဲဖုန်းယူလို့မရတော့ဒါပုံမှန်လူဆိုလို့ရှိရင်ဒါကျွန်တော်တို့တွေဆိုလို့ရှိရင်အခုဒီဘက်နောက်ပိုင်းခင်မှာမနေ့မိုးလင်းတာနဲ့ဖုန်းနဲ့လူနဲ့ကမကွာဘူးအဲ toilet သွားလဲပါတယ်ပဲသွားပါအခုကယောက်ျားတွေက toilet သွားလဲဖုန်းယူလို့မရတော့ဘူးအရန်ကောင်းပြရင်လဲတန်တရားရှိတယ်တခုခုဖြစ်တော့မလားဆိုအရင်နှုံးကကောင်းခဲ့တာကိုလဲတန်တရားဖြစ်တယ်နည်းနည်းပပဖောက်လဲဖောက်ပြန်ဖြစ်လာတာကိုလဲအဲဆိုဖောက်လဲဟိုပါဗောဖောက်လဲဖောက်ပြန်တော့မဟုတ်ပဲနည်းနည်းခြေစိုးလဲဆော့ရှိတဲ့သူဆိုပူဆိုးတာဗောနော်အဲ့တော့အငယ်တငယ်ချင်းတွေကောမသိတဲ့သူတွေကောနောက်တစ်ခါအပြင်သွားရင်ကောဗောနော်အကုန်လုံးကလဲအာကိုလင်းညို့ခမရလုတာနဲ့ဗျာကျွန်တော်တို့ကတော့အကုန်သွားပြီကျွန်တော်ခွင်နေတော့ပိတ်ကုန်ပြီခမရဖော်ရတဲ့ပိတ်ကုန်ပြီငါကောသူတို့ကကြားဘူးတာပဲရှိတယ်ခမရကတကယ်ကြီးလှုပ်ပြတယ်ဆိုတဲ့ဟာမျိုးဗောအဲ့လိုမျိုးလေးတွေတော့အခုတလုံးမှာကျွန်တော်အဲတော်တော်လေးကျွန်တော်အဲ့လိုမျိုးလေးတွေနှုတ်ဆက်ကြတာများတယ်ဗောနော်အခုကတော့စောင့်ကြည့်ရများနေစောင့်ကြည့်ခံရတဲ့သူတော်တော်များသွားတယ်အဲ့တော့လေမျိုးသားတို့ကြီးကိုကျွန်တော်တောင်းပန်ပါတယ်ကျွန်တော်ကြောင့်များဖြစ်သွားခဲ့ရင်ကျွန်တော်တောင်းပန်ပါတယ်အဲ့တော့အခုဒီကားပြီးသွားတဲ့အခါမှာကို live မှာလောက်ထိ GPS ချစ်တဲ့စိတ်နဲ့အားပေးကြရတယ်ရှိသလိုတချို့ကြတော့လေအာcharacter ya yan mong thua da bo no di lin nyu ta a mong pi lo ko a pyin ma twei yin ko ta khu khu lou like chin ne sait ta chu jar a pyin thi ma saung naw tu ra a lo ko messenger ri a lo thi la pi lo ma sae de tu ri shi ye a lo myo lo sae de so ra tu tu lin nyu sae da bo a lo myo dai yak ko la sae de tu ri a mya yi shi ye a jan naw ma mo a tu chit khin a pu raw mya de tu chit khin o so le tu a raw main gali pu so da bo no tu ko le a mya yi be la sae ja de a lo bo sae da ma tu yo yin chan tan de sa ka lon ni ne a lo tu chit khin o sae da bo no a lo myo le de sae da le raw shi de da a raw da jan naw ru paw ma la a da jan naw ru ye character a ya jan naw ru ho lek khat de lo raw ma byo lo ba da a raw tu ye sait khan sa mu ne twa pi raw ရုပ်ရှင်ကိုရုပ်ရှင်လိုမဟုတ်ပဲနဲ့သူကစိတ်ခံစားမှုရတွားကြည့်တဲ့အခါကျတော့အဲ့လိုမျိုးဖြစ်တာပေါ့နော်ခံစားမှုလွန်ကဲသွားတာပေါ့အဲ့လိုမျိုးဖြစ်တာအဲ့လိုလေးတော့ရှိပါတယ်ကျွန်မစ်ဆက်ပေးပါမယ်ဒါကတော့သူချစ်ခင်ပါသူချစ်ခင်ဆိုတာနာမည်နဲ့လိုက်အောင်ကိုအာဒါပြိသက်တည်းရဲ့အဲ့ချစ်ချင်းကိုသူကရနေတာပေါ့နော်အရန်ချစ်ကြတာသူကျွန်တော်ကသူ့နာမည်ပြောင်းထားတယ်သူချစ်ခင်မဟုတ်ဘူးသူကငွေချစ်ခင်ဖြစ်သွားတယ်အေးမဟုတ်ကားထဲမှာလည်းအဲ့လိုလေဟုတ်ကားထဲမှာသူတို့ကဒါတကယ်ဟိုနေ့ကဆိုမဟုတ်ကိုအမေချိုရဲ့အင်တာဗျူးလေးကြည့်လိုက်တဲ့အချိန်မှာအရန်ကောင်းတာပဲမမောဘူးတဲ့သူချစ်ခင်ကလည်းသူချစ်ခင်ကလည်းဘာဖြစ်လို့လဲသူကငွေဘူးသူကပတ်စံမှမရှိတာသူစင်းရဲတဲ့ဓာတ်ကိုမခံနိုင်လို့ဒါလည်းသူကဒီလိုမျိုးဖြစ်ရတယ်ဆိုရဲဟာအဲ့ကြောင့်ကိုကနာမည်ပြောင်းပေးတာငွေချစ်ခင်ဟုတ်ကဲ့စိတ်ဆိုးလားမဆိုးပါအေးဟုတ်ဘိုးကတော့အများကြီးပြောခံရတဲ့နေရာမှာပါတယ်အဓိကကလို့ယောက်ျားမိန်းမပေါ့နော်တော်တော်များအဲ့လိုလာပြောကြတယ်လို့တချို့ဆိုလို့ရှင်လည်းကိုယ့်ကိုချစ်လို့ပေါ့နောက်ထပ်ဒီလို character မျိုးမရိုက်ပါနဲ့ပေါ့လေဒါကတော့ချစ်ချစ်လွန်းတာပေါ့သူကဘိုးပါပေါ့ရန်နာဘိုးချစ်ပြီးတော့အဲ့သူချစ်ခင်ကြောင့်သူရန်နာဘိုးမမုန်းခြင်းအဲ့တော့အဲ့လိုမျိုးဆက်မလုပ်ပါနဲ့ပေါ့အဲ့လိုချို့အကျော်တွေပဲရောင်းတယ်လေသူချစ်ခင်ကြောဆိုပြီးတော့တွေ့လား
အဲ့ဒါရဲရဲဘာဖြစ်လို့လဲဆိုတော့သူကျုပ်ခင်ကျွတ်တယ်ရွာတယ်ဆန်လိုက်ကြော်တယ်အဲ့ဒါကြောင့်သူကျုပ်ခင်ကြော်ဆိုရတယ်ရဲလေးရဲမမတကယ်ကြီးနဲ့အဲ့ TikTok တွေလာပို့တော့မှတွေ့တယ်ဘုံတိတ်မသုံးပြစ်ဘူးလား TikTok ကလေအဲတွေ့တော့ရဲရဲသဘောလိုက်ကြပါတယ်ဟုတ်ကဲ့ဖိုင်ကြည့်ချင်ပါလေးသူကျုပ်ခင်ကြော်တော့ဆားကြည့်ရမယ်တော်သူရဲဒါသူပြောပြပုံရကျွန်တော်သိရတာပေါ့နော်ဒါကြောင့်ခုနပြောပြတာသူဆိုလို့ရှိရင်လေဒီလိုပဲ Messenger တွေကိုလာပြီးချင်းချောက်ပြောဆိုသူ့ပို့ဆိုတယ်သူ့ပို့ဆိုတယ်အရင်အရင်ဆေးရပေါ့တော်တော်လေးအဲ့လိုပါးစပ်ကထုတ်ပြောလို့မကောင်းအောင်ဆေးတဲ့လူတွေတကယ်ရှိရအောင်လုံးဝလို့အကြီးကျယ်ပြင်မာတို့လို့ရှိရင်နင်ကိုစုတ်ဆွဲပြင်မာရောနင်ကိုတရောင်လုံမာရောနင်ကိုတက်ပါရောအဲ့လိုမျိုးတွေရောအတချို့ဆိုလဲဆိုဟိုဓမ္မချင်းကိုချင်းမဆာမနာလို့ဆေးတဲ့လူတွေလည်းအများရိုင်းရိုင်းဆိုင်ဆိုင်ပေါ့နော်အဲ့လိုမျိုးတွေလည်းကြုံရပါဒါကတော့ကျွန်တော်တို့ကဟိုစိတ်တော့မဆိုးပါဘူးဒါစိတ်ဆိုးစရာတော့မဟုတ်ပါဘူးဒါကျွန်တော်တို့ကဟိုဇက်ကောင်ရဲ့အောင်မြင်မှုပေါ့နော်ဒီလိုပဲကျွန်တော်ကတော့တုံ့သက်ပါတော့မယူထားပါနဲ့စိတ်တော်လည်းမဆိုးပါဘူးသူတို့လည်းဒီကားကြည့်ပြီးတော့ခါကြတော့ပောက်ကွဲစရာနေရာမရှိတော့အဲဒီကရက်ကာရက်တာကိုတကယ်ဟိုအပြင်ကလူဟိုပဲထင်ပြီးတော့ပေါ့လေအများကြီးလာပောက်ကွဲကြရလို့ပဲသူစိတ်ဆိုးစရာတော့မဟုတ်ဒါကတကယ်တော့ဝမ်းသာစရာဒီမှာလေသူတို့ကျေးဇူးလဲတင်ပါတယ်တကယ်လဲကျေးဇူးတင်ပါတယ်ဒါဇက်ကောင်ကိုစိတ်နဲ့ခံစားပြီးအားပေးရဆိုတာစိတ်ဆိုးစရာတော့မဟုတ်ဒါပေမဲ့အစားဖက်မှာကျွန်တော်တို့နှစ်ယောက်စလုံးကဘာဖြစ်ကြလဲဆိုတော့အဲဒီလိုအခြေအနေမျိုးကိုကျွန်တော်တို့ကမကြုံဘူးသေးဘူးမကြုံဘူးတဲ့အခါမှာရုပ်တရက်အဲ့လိုမျိုးတွေဆဲတာတွေအများများတဲ့အခါမှာစိတ်မကောင်းဖြစ်ပြီးကြောက်တာအမှန်ကြောက်တာကျွန်တော်တို့ကကြောက်သွားတာငါတို့တွားပြီပေါ့ဘိုးဆိုလို့ရှိရင်လေ3-4ရက်လောက်ပေါ့နော်ဒီဆက်ဆပြီးလို့ဆဲတဲ့3-4ရက်လောက်ကတော်တော်ကိုနေရထိုင်ရမကောင်းလုံးဝမူအောင်နေရပေါ့ဘာဖြစ်လို့လဲဆိုတော့ရန်စိတ်တင်ညစ်ပြီးတော့လေအေးလေဘာဖြစ်လို့ဆိုတော့အစပိုင်းမှာပဲရှိသေးရယ်ကိုရီးယားဆပြီးတော့ဆဲခံရတဲ့အခါကျတော့နောက်ပိုင်းမှာဇက်ရဲ့အနေထားတွေဘယ်လောက်ထိဆဲခံရမလဲဆိုတော့ကိုရီးယားတွက်ဆပြီးသားအဲ့ဒီမှာကိုရီးယားငါတို့တော့တွားပြီဘာဖြစ်လို့ဆိုငါတို့ရွေးချယ်ထားတဲ့ character အရနောက်ထပ်ကဆဲခံရအောင်ပါမတော်ဘာမှလုံးလုံးမရတော့လားမသိဘူးလားမသိဘူးပေါ့နော်မကြုံဘူးတဲ့အခါကျတော့လေဒီလိုမျိုးမကြုံဘူးတဲ့အခါကျတော့အဲ့လိုပထမပိုင်းတော့စိုးရင်ပြီးကြောက်သွားတာရှိတယ်နောက်တော့မှသဘောပေါက်သွား driver အခုအဲဟိုပါနော်ဘုံကလည်းပြောတယ်မဟုတ်ဘူးအခုက driver ဆဲနေသူကအဲသူနာနာလေးဆဲနေအဲသူကလည်းပြောတယ်မဟုတ်ဘူးကိုကြီးတို့ဒါက character ရကဒီလိုဖြစ်တယ်ဆိုတာကိုတို့ကဒါကိုတို့ရဲ့စူးစမ်းမှုရလက်ပဲကိုတို့အောင်မြင်တာပဲဆိုတဲ့ခါကျတော့ကိုတို့အဲ့လိုပေါ့နော်အချင်းချင်းစိတ်တွေပြန်ဖြေရတာပေါ့ပြန်အပေးကြတာပထမတော့နည်းနည်းတော့ကြောက်သွားတယ်အရင်ဆဲသွားတာလေသူတိကျတဲ့ character မြင်ချင်သေးလားကိုကြည့်နေလို့ဟမ်ထူအောင်အရင်ဆဲနေပြီ။ဟုတ်မြင်ချင်သေးတယ်ဓာတ်ထက်နည်းနည်းဆိုးရဒီပုံစံမျိုးတော့မဟုတ်ဘူး။နောက်ထပ်ကျန်းနေကျွန်တော်သူ့ဘလို့ပြင်ပုံစံမျိုးပေါ့မဟုတ်ဘူးမဟုတ်ကိုတကယ်ပြောတာကိုတကယ်ပြောသူ့ဘလို့မျိုးမြင်ချင်လဲဆိုတော့လေအခုဒါဆိုဒါပုံမှန်အမြင်နေကြပုံစံမဟုတ်ဘူးဒါချိုးလို့ရတယ်ပေါ့နော်အဲချိုးပေးနိုင်တဲ့သူရှိရင်သူ့ဒါအပြင်ပုံစံကိုချိုးလို့ရတယ်ဆိုတာဒါသိသွားပြီကွာအဲ့တော့ဒီထက်ပိုကျန်းတဲ့ဟာမျိုးတခြားမတူတဲ့တစ်ခုကိုသူ့အဲ့လိုမျိုးကျွန်တော်ကအဲပေးလို့ချင်တယ်ဒါဒါဒါကျွန်တော်စာပြင်းစရာကြီးပါဒီတိုင်းကြီးကျွန်တော်တို့ရိုးရိုးကြီးတွေလုပ်နေကြရတာလေသိလားအဲ့တော့ဒီထက်ပိုကျန်တဲ့ character တကူလုပ်စေချင်တယ်နော်ထိုးရမယ်ထိုးရမယ် fighting နေပါ fighting နေပါလားအဲ့လိုပဲဟုတ်ပါဘူးဒီထက်ကျန်တဲ့ character ကိုရတော့ကိုရတော့လေဒီ character နဲ့တော်တော်လေးတသားလေးကြာရယ်ပေါ့ကိုရီးကိုလည်းအဲသူပြောချင်တယ်ပြောပါပြောပါပြောပါဒီမှာလေးပြောပါကိုရီးကိုလည်းဟောအဲ့လိုမျိုးပေါ့ဟို character ဆိုလို့ရှိရင်အဲ့လိုနည်းနည်းခက်ကြမ်းကြမ်းပေါ့နော်အဲ့လိုလုံးဝလေးအဲ့လိုမိမိုက်ပြီးတော့ရန်ကြမ်းနေတဲ့ character မျိုးပေါ့အဲ့လိုပုံစံမျိုးတော့မြင်ချင်သေးတယ်ကြည့်လိုက်တာနဲ့ဒါပေမဲ့ကိုရီးကြတော့နော်ကိုရီးရဲ့အချစ်ကရကိုမရအောင်နော်ဟမ်အချစ်ကရချစ်တတဲ့လုံးသားမရှိဘူးလေမရှိဘူးလေဒါပေမဲ့အခုဘယ်လောက်ချစ်ပြထားလဲခင်ကိုတွေ့အောင်လားမရဘူးလေမရဘူးလားမရဘူးလေ तू လည်းမခံဘူး तू လည်းမခံဘူးအေး तू လည်းမခံချစ်ပြမယ်ကြည့်နေကြည့်နေချစ်ပြမယ်ဒီ individual ချစ်ပြရဖြစ်တဲ့ဒါဘာလို့ဒီနောက်ကလေးရဲ့အမှုတွေသူတွေသူအကောင့်ကိုကန်တာဟမ်မတရားတာဒီ interview လေးကြည့်ပြီးတော့လည်းအပျော်လေးပေါ့နော်ကျွန်တော်ရှောက်စားနေရဆိုအဲအိမ်တော်ကောအပေးတဲ့ပြည်သက်ကြီးလို့လည်းအများကြီးချီးစွတ်တင်ပါတယ်လို့ဟုတ်ကဲ့ဒီထက်ပို့ပြီးတော့လည်းအဲနောက်ထပ်ကျွန်တော်တို့တွေရိုက်ထားတာလေးလည်းရှိပါသေးတယ်အဲကြာလို့ရှင်းတယ်မိုက်စားရိုက်ထားရှိသေးတယ်အဲကြိုင်လည်းဆက်ပြီးတော့အပေးပါအောင်အားလုံးပဲကျမ်းမှချမ်းသာကြပါစေခင်ဗျာဟုတ်ကဲ့ပါရှင်